ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ဝင်းကျေးအစီအစဉ်ကနေကြိုဆိုလိုက်ပါတယ်အခုကျွန်တော်ရောက်ရှိနေနေရတော့ UMF CCI မှာကျင်းပပြုလုပ်တဲ့အခမ်းအနားတစ်ခုမှာပဲဖြစ်ပါတယ်ခင်ဗျာဒီအခမ်းအနားကတော့အမေနဲ့ကျွန်တော်ဝတ္ထုနဲ့ထာဝရအမေရုပ်ရှင်ဇာတ်ကားကြီးနဲ့ပတ်သက်ပြီးပေါမောက်ခဥက္ကဲမောင်ဝင်းအသည်နဲ့အကယ်ဒမီဒါရိုက်တာဆင်ရုံမောင်တို့ရဲ့ရင်းနှီးဇာတ်ကားသံများကိုပြောကြားတဲ့အခမ်းအနားပဲဖြစ်ပါတယ်ခင်ဗျာမိခင်တယောက်ရဲ့ဂုဏ်ကျေးဇူးကြီးမားလာတဲ့အကြောင်းကိုပေါမောက်ခဥက္ကဲမောင်ဝင်းကအမေနဲ့ကျွန်တော်ဆိုတဲ့ဝတ္ထုအဖြစ်ပေါ်ကျူထားပြီးဒီဝတ္ထုကိုအကယ်ဒမီဒါရိုက်တာဆင်ရုံမောင်ကနေထာဝရအမေဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးအဖြစ်ပြန်လည်ရိုက်ကူးတင်ဆက်ထားပါတယ်ခင်ဗျာပရိသတ်များလည်းဒီရုပ်ရှင်ဇာတ်ကားကြီးနဲ့ပတ်သက်ပြီးအကယ်ဒမီဒါရိုက်တာဇင်ယောင်မောင်နဲ့ပမောက်ခဥက္ကဲမောင်ဝင်အသေးတို့ရဲ့ယင်းနေ့စကားပြောကြားသံများနဲ့ပတ်သက်ပြီးပြည့်စုံစုံသိရှိစေဖို့အတွက်ကျွန်တော်တို့ရိုက်ကူးတင်ဆက်ပေးမှုပဲဆက်လက်ရှုစားအားပေးကြပါအောင်ခင်ဗျာပရိသတ်များခင်ဗျာပမောက်ခခင်မောင်ဝင်အသေးနဲ့အကယ်ဒမီဇင်ယောင်မောင်တို့ရဲ့အမေနဲ့ကျွန်တော်ဝတ္ထုနဲ့ထာဝရအမေရုပ်ရှင်ဇာတ်ကားကြီးနဲ့ပတ်သက်ပြီးယင်းတွင်မှစကားသံများပြောကြားခြင်းအစီအစဉ်ကိုမင်းရဲ့ကြော်စွာလမ်းမှာရှိတဲ့ UMFCCI ခန်းမမှာခန်းနာသိမ့်မိတ်စွာကျင်ပါခဲ့ပါတယ်အခမ်းအနားကိုပမောက်ခခင်မောင်ဝင်အသေးအကယ်ဒမီဆင်အောင်မမောင်ဖိတ်ကြားထားသောဧည့်သည်တော်များအနုပညာရှင်များတရင်းနဲ့စာနယ်ဇင်းမီဒီယာများစိတ်ပါဝင်စားသူပရိသတ်များတက်ရောက်ခဲ့ကြပါတယ်အရင်တော့မှာတော့ဒေသရှင်နီနီခင်စောမှပါမောက်ခခင်မောင်ဝင်းအသည်နဲ့အကယ်ဒမီဇင်ယောင်မောင်မောင်တို့ရဲ့ကိုရီးအချင်းကိုဖတ်ကြားခဲ့ပါတယ်ဖတ်ကြားလို့ပြီးမှာတော့ဒေသရှင်နီနီခင်စောကိုစီဖန်ကုမ္ပဏီလီမိတက်မှအမှတ်တရပန်းစည်းလက်ဆောင်ပေးရခဲ့ပါတယ်ဆလဘီမြန်မာစာဆရာကြီးခုံနူဦးသိန်းနိုင်မှာမူဒိတာစကားပြောကြားခဲ့ပါတယ်မိခင်ကျေးဇူးကြီးမားပုံနဲ့ပတ်သက်ပြီးဆရာကြီးကိုယ်တိုင်ရေးသားတည်ကုံထားတဲ့ကြပြာကိုဆရာကြီးမှရှိမှတိုင်ပေပြီးပရိသတ်များကလိုက်ပါရွတ်ဆိုခဲ့ကြပါတယ်ကျုပ်ဆိုရေးအပြီးမှာတော့ဆရာကြီးဟာဇီဖန်ကုမ္ပဏီလီမိတက်မှဂုဏ်ပြုပန်းစီပေးရခဲ့ပါတယ်။အဲဒါဝရအမေဝတ္ထုနဲ့ပတ်သက်လို့ကတော့ဆရာဟိုးလွန်ခဲ့တဲ့၃လနှစ်လောက်ကအဲ့ဒီဝတ္ထုထွက်ခဲ့စားရပေါ့။အဲ့ဒါဝတ္ထုလို့ပြောလို့လည်းမရဘူးကသူကကိုယ်တိုင်ရေကိုယ်တိုင်ရေမှတ်တမ်းဝတ္ထုပုံစံအထုပ်ပတ်တိဒီဝတ္ထုဟာယတ္တအမြောက်တဲ့ဝတ္ထုရတ္တမြောက်ယုံသာမကသေးဘူးသူကအမေကျေစုကိုလူသားတိုင်းလူသားတိုင်းသတိထားမိအောင်ဆောင်ရွက်ပေးနိုင်တဲ့အလွန်ကြီးမားတဲ့စွမ်းအားနဲ့လည်းပြည့်စုံဒီရုပ်ရှင်ဇာတ်ကားဒီစာကိုဖတ်ရတဲ့ပရိသတ်ကအမေတော်ခင်ခင်အသက်သမီးတွေဖြစ်သွားတယ်တနည်းပြောရင်စဘပရိသတ်ကတာကောင်းသမီးမြတ်တွေဖြစ်သွားတယ်အဲ့ဒီနေ့တူပဲဒီသာဝရအမေရုပ်ရှင်ကားကြီးကိုကြည့်ရတဲ့ရုပ်ရှင်ကြီးပြိတ္တဟာလေမိခင်မြတ်တည်းရဲ့တာကောင်းသမီးမြတ်တာကောင်းသမွန်သမီးကောင်းသမီးကိုတာဝန်ကျေပြွန်တဲ့တာကောင်းသမီးမြတ်တည်းမိခင်အတွက်မိသားစုအတွက်လောကအတွက်တာဝန်ကျေတဲ့စံပြတာကောင်းသမီးမြတ်လူသားကောင်းလူသားမြတ်တည်းဖြစ်တဲ့ကောင်းကျိုးချမ်းသာရမယ်လို့မမိတ်မတုံယုံကြည်ပါဗျာအိမ်တော်မှာတော့ပမောက္ခခင်မောင်ဝင်းအသည်မှာအမေနဲ့ကျွန်တော်စာအုပ်အကြောင်းကိုပရိသတ်များကိုပြောကြားခဲ့ပါတယ်။ဆရာကြီးပမောက္ခခင်မောင်ဝင်းအသည်ရေးသားတယ်။အမေနဲ့ကျွန်တော်ဝတ္ထုကို2008ခုနှစ်ကပထမအတွဲအဖြစ်နန်းဒီဝီစာပေတိုင်းမှာထုတ်ဝေခဲ့ပြီး2016ခုနှစ်မှာတော့ပထမအတွဲဒုတိယအတွဲပေါင်းချုပ်ထုတ်ဝေခဲ့ပါတယ်။အမေနဲ့ကျွန်တော်ဝတ္ထုကတော့ပမောက္ခခင်မောင်ဝင်းအသည်ရဲ့ငယ်ဘဝပုံရိပ်များနဲ့မိခင်ရဲ့ကျေးဇူးတရားကြီးမားပုံတို့ကိုရေးသားထားတဲ့အဖိုးတန်ဝတ္ထုပဲဖြစ်ပါတယ်။
ဆလဘီနန်ဒီဝီစာပေတဲ့ရဲ့ထုတ်ဝေသူဒေါ်နန်ဤစာမှာပါမောက္ခခင်မဝင်အသေးအားပါမောက္ခရဲ့မိခင်ဤပုံတူပကြီးကားကိုအမှတ်တရလက်ဆောင်ပေးရခဲ့ကစီဖန်ကုမ္ပဏီလီမိတက်မှလည်းအမှတ်တရပန်းစည်းလက်ဆောင်ပေးရခဲ့ပါတယ်ဒီရုပ်ရှင်ရိုက်မယ်ဆိုတော့အလုံးအသတိပေးကြတယ်ဒီရုပ်ရှင်ကတကယ်ဖြစ်မှန်အမေအကြောင်းကိုအတိအကျရေးထားတာဒီရတ္တကိုပေါ်ပါမလားရိုက်နိုင်ပါမလားဟာကိုစင်မောင်ရိုက်နိုင်ပါလေဆိုပြီးပြောခဲ့ပြီးတော့၃နှစ်လောက်ကြိုညှိနှိုင်းရအခမ်းနိုင်အများကြီးညှိရတယ်ဟိုရုပ်ရှင်ရိုက်တော့သာရိုက်တာမခဲရင်ရိုက်တာခဏလေးပဲတစ်လလောက်နဲ့ပြီးတယ်အပြင်စင်ရတာအရန်ကြာတယ်ရန်ကြာတော့ပြင်းစင်းနဲ့မှကိုစင်မောင်မောင်ရဲ့အကြီးချင်းတို့လည်းသဘောပေါက်လာတယ်တော်တော်ကြီးကိုအင်အားသုံးပြီးတော့အငွေကြေးအင်အားလည်းတော်တော်ကြီးအကုန်ခံပြီးအကုန်ခံတော့ဆရာအကုန်ခံတာပေါ့လေရိုက်ထားဇာကာအခန့်ကြီးပါလို့ကြည့်ကြည့်ကြပါမြမရုပ်ရှင်လောကသမိုင်းမှာလည်းဒီလိုဇာကာမျိုးကရှာရှာပပပဲထွက်ပါတယ်နောက်ခင်မီနောက်ဆုံးပေါ်ကင်မရာတွေသုံးထားတယ်နောက်ဆုံးပေါ်လိုက်တင်နောက်ဆုံးအကုန်လုံးတက်မော်ဒန်တက်နိုလော်ဂျီနဲ့အမေရဲ့အကြောင်းရတ္တကိုပေါ်လွင်အောင်ရိုက်ကူးထားတဲ့ဇာကာအခန့်ကြီးပါလို့ဆရာပြောချင်ပါတယ်။ဒီနေ့မှာတော့ Academy Director ဇင်အောင်မောင်မောင်မှထာဝရအမေရုပ်ရှင်ဇာကာကြီးနဲ့ပတ်သက်ပြီး presentation ပြုလုပ်ခဲ့ပါတယ်။ထာဝရမေရုပ်ရှင်ဇာကားကြီးနဲ့ပတ်သက်ပြီးတရုတ်ဆောင်ရွေးချယ်မှုများပါဝင်တဲ့ရိုက်ကူးရေးအဖွဲ့ဝင်များရိုက်ကူးစဉ်ကကြုံတွေ့ခဲ့ရတဲ့အတွေ့အကြုံများကိုအမှတ်တရဓာတ်ပုံများနဲ့ရှင်းလင်းပြောကြားသွားခဲ့ပါတယ်။ထာဝရမေရုပ်ရှင်ဇာကားကြီးနဲ့ပတ်သက်ပြီးအကယ်ဒမီဒါရိုက်တာဇင်အောင်မောင်မောင်ကအခုလိုပဲပြောကြားသွားခဲ့ပါတယ်ခင်ဗျာ။အမေပေါ့နော်ဒေါခင်ခင်ဥပဒေရုပ်တန်စင်နေရဲရဲတော့တမနီစိတ်တက်ရှိတယ်ကောင်းပါတယ်မသိဖြစ်ပြောင်းလုပ်ပဲနောက်သားသမီးတွေကိုချက်တဲ့ခါမှာရင်းနှင်းပြရင်ပွင့်မတက်ချက်နိုင်တယ်အဲဆုံးမသာရှင်လည်းပြတာသားဆုံးပါတယ်လမ်းကြောင်းတက်တဲ့ရွေးတယ်အဲ့ဒါတွေအားလုံးကိုငါတက်ကွန်ကယ်မီမေတ္တနုလုံနိုင်မယ်လို့ကျွန်တော်ယုံကြည်လို့ရွေးချက်ခဲ့တာပါနောက်ဆရာကြီးဒေါက်တာခင်မောင်ဝင်းကတော့ဥပဒေရုပ်တန်းရမယ်ပညာညာထက်မြက်ရမယ်မွန်ရရမယ်အဲနှလုံးသားကောင်းမွန်တယ်လေဒါဘာဖြစ်ဖြစ်နေတူကျွန်တော်ဒါလုံးဝလိုက်တယ်ပေါ့နော် educated man တယောက်နေနဲ့ဘုမုံရွှေဆရာကြီးတို့ကိုယ်တိုင်ရွေးတာပါသူကတော့ခင်လေးကြီးရလဲသူခစ်တော်ကစေတက်ကတော်မှာအလွန်ရှမ်းတောက်ကြောကြားတဲ့အမျိုးမျိုးထက်ပါပဲအဲ့တော့ဘုမုံရွှေကြီးလဲဟိုဒေါက်တာတယောက်နေနဲ့တော်တော်လေးကျူတီကုန်းတယ်ပါနဲ့ကျွန်တော်အသင်ပေါ်ကြည့်တယ်မှာအရန်ကြိုက်ပါတယ်ရွေးချက်ကတော့အဓိကတော့ဒီဝိတ္တုလက်ခံပြတာဆရာကြီးရဲ့မိခင်ကိုအမြဲတမ်းကျေးဇူးတရားကိုအောင်းမေးနေတယ်မိခင်ရဲ့ကျေးဇူးကိုတစ်ကဘာလုံးမှာရှိတဲ့လူသားတွေနဲ့မျှဝေခံစားခြင်းနဲ့အမေကိုချစ်တတ်အောင်အမေရဲ့ချစ်ခြင်းမေတ္တာတွေပေါ်လင်အောင်ဆန္ဒပြင်းထန်တယ်ဘလောက်ကုန်ကုန်ဆိုရယ်စိတ်ရှိရယ်အဲ့လိုကျွန်တော်မြင်ပါတယ်ဒါကြောင့်လည်းအစဉ်တန်းမြင့်တဲ့ဒီကောင်ကိုရိုက်ခဲ့တာပါအိနမရောပါမောက္ခခင်မောင်ဝင်းနဲ့ညီကိုမောင်မများမိသားစုများမှမိခင်ကြီးဖြစ်သူကိုကာရဝပြုခဲ့ကြပါတယ်ဆလဘီဆ ्याम ကြီးဒေါ်နေအတန်းမှဂွန်ပြူတည်တခြင်းသည်ဆိုပြီးအမှတ်တရထပ်ပုံများရိုက်ကူးကြကအခမ်းအနားအောင်မြင်စွာပြင်မြောက်ခဲ့ပါတယ်ပရိသတ်များခင်ဗျာမာတာမိခင်တို့ရဲ့ဂုဏ်ကျေးဇူးကြီးမားလာပုံကိုပါမောက္ခဥက္ကမဝင်းကအမင်းနဲ့ကျွန်တော်ဝတ္ထုနဲ့ပုံဖော်ခဲ့ပြီးဂန်မီဒါရိုက်တာဆင်အောင်မောင်မောင်ကထာဝရအမေရုပ်ရှင်ဇာကားကြီးဖြစ်ရိုက်ကူးတင်ဆက်ခဲ့ပါတယ်ခင်ဗျာ။ဒီကင်တို့ရဲ့ခုံကျေးသူကြီးမားလာပုံအကြောင်းကိုဖော်ထုတ်ထားတဲ့အမေနဲ့ကျွန်တော်ဝတ္ထုနဲ့ထာဝရအမေရုပ်ရှင်ဇာကားကြီးနဲ့ပတ်သက်ပြီးပမောက်ခဥက္ကမဝင်းနဲ့အကယ်ဒမီဆင်အောင်မောင်မောင်တို့ရဲ့ရင်းနှင်းဇာကားတံများပြောကြားချက်များကိုပရိသတ်များအတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါကြောင်းပြောကြားရင်ကျွန်တော်တို့ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါရစေခင်ဗျာ။